လောက်ကြသွားတယ်ဗျာအဲ့ဒါကိုကျွန်တော်တောင်းပါတယ်ကျွန်တော်ဒီနှစ်မှကိစ္စလုပ်ချုပ်သွားပြီးပုံစံနဲ့တော့ကမရနိုင်ဘူးနောက်ကျသွားတာနောက်တစ်ခုကကျွန်တော်တို့ဒီကိုတွေကိုဒီမှာဒီလိုစုရုံးပြရတာအလားရှိတဲ့ကိုအမှန်တမ်းကျေးဇူးတင်ပါတယ်ကျွန်တော်ဒီပါလဲတောင်းပါအခုကျွန်တော်ကရိုဟင်ဂျာလူမျိုးဒီရဲ့တမိုင်းကိုလည်းရှင်းပြတမိုင်းကဘာကြောင့်ဒီကိုလူလဲဆိုတော့အရေးကြီးပါလူမျိုးတွေကတမိုင်းကြောက်ခါရလို့တမိုင်းဒီကိုလူတကယ်တော့ဗမာပြည်မှာဖြစ်စေအမေရိကန်မှာဖြစ်စေဂျပန်နိုင်ငံမှာဖြစ်စေလူတစ်ယောက်ကဒီနိုင်ငံမှာရှိတဲ့လူဦးရေ100လုံးသူ့နိုင်ငံရဲ့တမိုင်းကိုမသိဘူး။ဒီပြည်နယ်ကပြည်နေသူတို့ပြည်လူမျိုးရဲ့တမိုင်းကိုသိတဲ့လူ900ခိုင်လုံးရှိမှာမဟုတ်ဘူး။ဗမာပြည်ကိုအုပ်ချုပ်တဲ့လူတွေကိုယ်တိုင်ကမြန်မာနိုင်ငံလုံးမှာရှိတဲ့လူတွေရဲ့တမိုင်းကိုမသိလို့အခုလိုပြဿနာတက်နေတာ။အဲ့တော့ကျွန်တော်တို့လူညာအများစုကလည်းမိမိရဲ့စီးပွားရေးလူမှုရေးနိုင်ငံရေးပတ်ဝန်းကျင်ရေးတာရေးနာရေးတွေနဲ့တမိုင်းမသိခဲ့ဘူးဆိုတာအဖြစ်မရှိဘူး။ဒါပေမဲ့ဒီနေ့အခါမှာကျွန်တော်တို့ကိုမနေ့ကမနေ့ကမှဗမာပြည်လေးကိုကျူးကျော်ဝင်ရောက်ခိုးဝင်လာမှုများဆိုပြီးတော့အတင်းဆွဆွဲတယ်။အဲ့လိုဆွဆွဲဖို့အတွက်လည်းပဲသူတို့ကနှစ်ပေါင်း60လောက်စနစ်တကျပြင်ဆင်ခဲ့တယ်။ပထမဆုံးနိုင်ငံသားတွေကိုပြည်ပြည်လေးထုတ်သိတယ်မှတ်ပုံတွေကိုသိမ်းလိုက်တယ်၎င်းစိမ်းတွေကိုသိမ်းလိုက်တယ်ပြီးတော့တမိုင်းမှာပါတဲ့စာအုပ်တွေကိုခုနှစ်တစ်ခုချင်းဖြုတ်လာခဲ့တယ်နှစ်ပေါင်း50-60လောက်ကြာတော့အခုမွေးတဲ့ကလေးကသူမသိတော့သူ့အဖိုးဘယ်လာတယ်လဲသူမသိသူ့အဖိုးကိုသွားမေးဘယ်လာတယ်လဲပြဿနာအခုမှတက်တယ်သူ့ဘယ်လာတယ်သွားမေးဖို့လည်းကြည့်လိုက်တော့တင်းကျန်းနဲ့ရောက်နေတယ်တင်းကျန်းနဲ့ကတူးပြီးတော့လည်းမေးလို့မရဘူးသူတို့ကရာဇဝတ်ကောင်တွေကအဲ့လိုအဖွက်ချပြီးတော့စနစ်တကျဖန်တီးခဲ့အဲ့လိုဖန်တီးဖို့အတွက်1982ခုနှစ်မှာဦးနေဝင်းကအနောက်သားလူမျိုးတစုကိုတက်တက်မွေးပြီးတော့82 citizenship ဆိုတဲ့ဥပဒေ1982ခုနှစ်နိုင်ငံသားမှုဥပဒေအရပြဋ္ဌာန်းချက်ကိုပြဋ္ဌာန်းလိုက်အဲ့ဒီပြဋ္ဌာန်းချက်ထဲမှာမြန်မာနိုင်ငံတွင်1823ခုနှစ်မတိုင်မီက1823ခုနှစ်နော်အင်္ဂလိပ်တွေဗမာပြည်ကိုစဝင်လာတဲ့ခုနှစ်အဲ့ဒီမတိုင်မီကဗမာပြည်ထဲမှာလူမျိုးတစ်မျိုးနာမည်နဲ့ရှိနေတဲ့လူတွေကိုတိုင်းရင်းသားတွေအသိမှတ်ပြုတယ်အဲ့ဒီမှာဥပဒေပါဆိုလိုတာကအဲ့ဒီအနောက်သားတွေကဗမာစာကိုမတတ်ဘူးဗမာသမိုင်းကိုမသိဘူးသူတို့ဝင်ပြီးတော့လာတာကလွတ်လပ်ရေးပြီးပါဆိုလွတ်လပ်ရေးရပြီးနောက်ပိုင်းမှာသူတို့သမိုင်းကိုသိအဲ့တော့အမေကျွန်တော်တို့ဗာလေမစ္စတာကဖာက1953ခုနှစ်မှာရိုဟင်ဂျာလို့နာမည်ကိုတီထွင်လိုက်တယ်လို့သူကထင်အဲ့ဒါကြောင့်အဲ့ဒီဥပဒေကိုပြဋ္ဌာန်းတယ်အကယ်၍များဒီလိုစာအုပ်တွေဖတ်ဘူးရင်ကိုယ်ကလည်းလက်900လောက်ကရောက်တဲ့လူတော်မှနိုင်ငံသားဖြစ်ချင်မှာဖြစ်မွတ်စလင်ကိုယူရပြီးတော့မြန်မာနိုင်ငံထဲမှာ1823နောက်ပိုင်းမှာရောက်တဲ့လူတွေရှိဥပမာကချင်လူမျိုးတွေကချင်ပြည်နယ်ကြီးဒီ1885ခုနှစ်အင်္ဂလိပ်သိမ်းပြီးတော့မှအင်္ဂလိပ်ကဗမာနိုင်ငံလေးကိုဆွဲသွင်းလိုက်လို့ပါလာတဲ့ပြည်ဒါကိုကြောက်တော့သူတို့ယူရအောင်ဆောင်ထားတယ်1880နောက်ပိုင်းမှာဈေးချင်းလို့ခေါ်တယ်အင်္ဂလိပ်ကဗမာပြည်မှာရောက်သိမ်းပြီးတော့သူ့ကိုကချင်ကိုပဲကရင်နီဆိုတဲ့အရက်ဒေတာကိုပိုင်နိုင်ငံနဲ့နေခဲ့အင်္ဂလိပ်က6လုံးမှာလည်းကရင်နီသမ္မတနိုင်ငံနဲ့နေခဲ့ဒါကိုကြတော့1823တွေပါတယ်ပြောတော့သူတို့လူချင်းအခုကျွန်တော်တို့အစ္စလာမ်တွေကိုရည်ရွယ်ပြီးတော့အစ္စလာမ်ဘာသာဝင်လိုက်တာနဲ့ဒီမင်းကျွန်တော်ကိုသက်သေခံလို့ရကျွန်တော်မျိုးရိုးက90ရာခိုင်နှုန်းကဘုရားဘာသာမှာရှိတယ်ကျွန်တော်အစ္စလာမ်ဝင်လိုက်တော့မနေ့ကကလားပြသွားတယ်နောက်တစ်နေ့မှတ်ဖို့နေမရဘူးရှိတာသိသွားတယ်ဒါကျွန်တော်တို့ကိုအစ္စလာမ်ဘာသာကိုကိုးကွယ်တယ်ဆိုတာကြောင့်သူတို့ရည်ရွယ်ပြီးနှိပ်ကွက်တယ်ဒါကိုသိဖို့လိုတယ်ဒါပေမဲ့ကျွန်တော်တို့ကဒီသူတို့တွေရဲ့လက်ရာအားလုံးကို
ပြန်လဲခုတ်ခံမှုလို့နံပါတ်1သူတို့ဒီလူမျိုးတစ်မျိုးကိုသမိုင်းပြောက်အဲ့သမိုင်းပြောက်တဲ့အတွက်သမိုင်းကိုပြန်လိုက်တော့ကျွန်တော်တို့ကဟိုးချစ်တဲ့တော့စာအုပ်စာပေမပေါ်သေးဘူးမှတ်တမ်းမရှိသေးဘူးကဘာမှမှတ်တမ်းကိုစပြီးမှတ်တမ်းနေတဲ့ပုံပေါ်ရပါချံလူမျိုးတွေအဲ့ဒီပါချံလူမျိုးတွေကမြန်မာနိုင်ငံကမ်းရိုးတန်းတစ်လျှောက်ကိုလာပြီးတလင်းလာရီတိုင်းမှာသူတို့နေခဲ့တယ်ရေးပိတ်တဝဲကိုပါချံမွတ်စလင်တွေကထူထောင်ခဲ့တဲ့မျိုးတွေဖြစ်တယ်ဒါကြောင့်ရေးပိတ်တဝဲမှာကလေးမှာဒင်းထားတဲ့အဲ့ဆံတွေသုံးခဲ့ဒါမဆလာစာတော်မှာဘူးပါတယ်အဲ့ဒီရေးပိတ်တဝဲတက်သွားတဲ့ပုံပေါ်တွေကပတ်စိမ်းမှာထူထောင်ခဲ့တယ်ပါချံလူမျိုးတွေကအစ္စလာမ်ဘာသာကိုယူလာတဲ့အခါမှာသူတို့ရဲ့စာပေကပါရစီနဲ့ရေးတယ်ဒါကြောင့်ဗမာပြည်တွေကပါရစီနဲ့စာရေးထားတဲ့ဘာသာကိုကိုးကွယ်တဲ့လူမျိုးပါစီလို့ခေါ်တယ်။ပါစီကိုမှဗမာကစလို့စပြောင်းတဲ့အတွက်ပါစီလို့ဖြစ်သွားတယ်။ဒါသမိုင်းမှာအနော်ရထားမတိုင်မီကလေးကဗမာပြည်ရဲ့အချမ်းမှာကြောက်စဲဘက်မှာမွတ်စလင်ရွာပေါင်း30ရှိခဲ့။ထင်ရှားတဲ့ခေါင်းဆောင်တွေကရောက်ပြီးပြတ်တာလို့ခေါ်တယ်ဗမာတွေကြားလို့ရောက်ပြီးပြတ်တာဆိုတာခေါင်းဆောင်လို့ထင်ရှားတဲ့အတွက်သူ့မှာနောက်လိုက်ရှိတယ်တပည့်ရှိတယ်မိသားစုရှိတယ်သားသမီးရှိတယ်ဒါကိုပြတ်သွားရဖြောက်တယ်ကိုယ်ကိုယ်ကျင်းတဲ့ကကြတော့ရောက်ပြီးပြတ်တာကိုအင်ဝါဒီနတ်ဆိုပြီးကိုယ်ပဲဗမာတွေဒီနေ့ဗုဒ္ဓဘာသာကျမ်းကဘိဓိကသုံးလို့ဗမာလူမျိုးတစ်ထက်ကိုရောက်အောင်လုပ်ပေးခဲ့တဲ့ပုဂ္ဂိုလ်ကပြတ်တာဆိုတဲ့ပုဂ္ဂိုလ်ဖြစ်တယ်ကလားကြီးပြတ်တာကတထုံကြီးကဘိဓိကကိုမယူခဲ့ရင်ဒီနေ့ဗမာတွေမှာကိုယ်ပဲစရာဘိဓိကရှိမှာမဟုတ်ကျွန်တော်စကားပြောတဲ့စကားတစ်ခုတိုင်းကိုကျွန်တော်ညီကိုတွေ YouTube မှာလည်းတင်နိုင်တယ် Facebook မှာလည်းတင်နိုင်တယ်ကျွန်တော်စကားတစ်ခုတိုင်းကိုကျွန်တော်တာဝန်ယူနိုင်မှစကားပြောတယ်ကျွန်တော်စကားတိုင်းကိုတာဝန်ယူနိုင်တယ်ဗမာအစိုးရဦးသိန်းစိန်အစိုးရနဲ့မတူဘူးဦးသိန်းစိန်အစိုးရကစကားတစ်ခုပြောတယ်မှာတော့ပြန်ပြင်းတယ်ကျွန်တော်ကအများအားအဲ့လိုကလေးကကြက်လူတွေကိုတော်လာတဲ့လူကကိုယ့်ဘက်ကဖျောက်မှမလို့လေမှန်ကန်မှုလို့လေသစ္စာရှိလို့ကျွန်တော်အဲ့ဒါကိုမိမိကိုမိမိတာဝန်ခံနိုင်တယ်ဒါကိုကျွန်တော်ဒီကိုယ်ယုံကြည်အောင်ပြောတာကျွန်တော်ဒီထဲမှာလာပြီးရှုမိနေတာမဟုတ်ကျွန်တော်ပြောတဲ့စကားတိုင်းကိုတာဝန်ခံတယ်အခုရိုဟင်ဂျာလူမျိုးတွေကိုသူတို့သမိုင်းပြောက်ဘာကြောင့်ပြောက်တယ်ဆိုတော့သူတို့ကရိုဟင်ဂျာဆိုတာဒီအစ္စလာမ်ဘာသာကိုကိုးကွယ်သွားတဲ့အတွက်အဲ့လိုပြောက်တကယ်တော့ရိုဟင်ဂျာနဲ့ဘာသာစကားတူတယ်လူမျိုးတူတယ်ဗုဒ္ဓဘာသာထဲမှာကြံခဲ့တဲ့လူမျိုးကြတော့မြန်မာကြီးလူမျိုးမြန်မာတွေမရောက်ခင်တည်းကရောက်နေတဲ့လူမျိုးသူတို့ကိုပဲဒီလူမျိုးကပဲအစ္စလာမ်ကိုပဲသွားတဲ့အခါကျတော့မနေ့ကမှဝင်လာတဲ့လူမျိုးလို့ပြောတယ်ဆိုတော့ကျွန်တော်ဒီနေရာမှာနည်းနည်းလေးဒီစာကိုကြည့်ပါဒါဒီမြောက်ဦးမှာရှိတဲ့အာနန္ဒသန္တရကျောက်စာဖြစ်တယ်အဲ့ဒီစာမှာရေးထားတဲ့စကားလုံးအားလုံးဒီရိုဟင်ဂျာများကနားလည်တော့စကားဖြစ်ပါဒီမှာရှိတဲ့စကားလုံးအားလုံးကိုဖတ်လိုက်ရင်ရခိုင်တွေတစ်လုံးမှနားမလည်ဘူးဥပမာရာဇပလင်ကိုသူကရာဇဖာရာလို့ရေးရာဇဖာရာဆိုတာကရိုဟင်ဂျာစကားလားရခိုင်စကားလားရိုဟင်ဂျာစကားပဲလူတိုင်းသိပါရွာတကြီးကိုပေါ်တော်လို့ရေးတယ်အားရပေါ်တော်ဆိုတော့အားရပေါ်တော်ကโอเคစကားတော့နည်းနည်းပြောရအောင်ပေါ်တော်နော်ဒါရခိုင်စကားမဟုတ်ဘူးဒါဒီပုံနဲ့နှစ်ပေါင်း1500ကျော်ခဲ့ရရှိနေတဲ့ကျောက်စာအဲ့တော့မှတ်တမ်းမှတ်ရမရှိသေးဘူးတကယ်လို့များဒီနေရာမှာရိုဟင်ဂျာလူမျိုးတွေမရှိဘူးဆိုရင်ဘယင်းတစ်ပိုင်းရခိုင်ဘယင်းတစ်ပိုင်းကိုရိုဟင်ဂျာစကားနဲ့ရေးစရာအကြောင်းရှိတယ်ဂျပန်နိုင်ငံမှာရှိတဲ့လူတွေကစိုင်းဘုတ်တွေဗမာစာလာပွဲတာပြုလာဂျပန်စိုင်းဘုတ်ပဲပြုတာဂျပန်စိုင်းဘုတ်ပဲပြုတာဟောဂျပန်တွေပဲတက်တာကိုဂျပန်တွေနေလို့ဂျပန်လိုရေးတာရိုဟင်ဂျာတွေနေလို့ရိုဟင်ဂျာလိုရေးတာဒါကိုအနောက်သားသမိုင်းတွေကလူတွေနာမည်တိုင်းပြောရင်ဒေါက်တာအေးချမ်းတို့တွက်ပြေးတယ်ဆိုတာအဲ့ဒါဒီစာကိုတို့ဖတ်ခိုင်းရင်ဖတ်ပြဖို့သမိုင်းဆရာကျွန်တော်ဖတ်ပြရင်တို့နားမလည်ဘူးအဲကြောင့်လည်းတို့ရိုဟင်ဂျာစကားမတတ်ဘူးကျွန်တော်ဂျပန်ကဖတ်ပြရင်အသာဘက်တော့ကြားလိုက်တယ်ကျွန်တော်နားလည်မယ်မတက်နားမလည်ကျွန်တော်ကတော့ဂျပန်မဟုတ်ဘူးဒီစာကိုဖတ်ပြရင်ရိုဟင်ဂျာတွေပဲနားတယ်အဲ့တော့ရိုဟင်ဂျာများသည်ရခိုင်ဒေသရဲ့မူလဘုရားလူမျိုးတွေဖြစ်
ကျွန်တော်တို့ရခိုင်လူမျိုးဆိုတာနောက်မှဝင်လာတာဗမာမျိုးတွေလေဗမာနိုင်ငံကိုရောက်လာတာ AD 900ဆိုတာမှရောက်လာအနာကိုဖြတ်နေနေနေရာတိုင်းမှာသူတို့ကလူတွေကျလုံလိုက်တဲ့အတွက်ရိုဟင်ဂျာတွေဟာနောက်ဝင်နေပါဥပမာကျွန်တော်ဒီမှာသတင်းကြားပါဂျပန်နိုင်ငံရောက်တဲ့ရိုဟင်ဂျာတွေကဂျပန်နိုင်ငံမှာရှိတဲ့မြန်မာအဖွဲ့အစည်းတွေမှာဥစွာဆောင်ရွက်ပေးခဲ့တယ်ကူညီခဲ့တယ်ပတ်ဖို့ခဲ့တယ်ဒါပေမဲ့အာဏာသိမ်းတဲ့လူတယောက်တော့ရောက်လာတော့သူကဒီမျိုးစုံနဲ့ဝင်ခဲ့တယ်သူတို့သားသမီးလည်းပေးရတယ်သူတို့အာဏာရဖို့အတွက်သူတို့ငွေလည်းပေးရတယ်သူတို့ခန္ဓာကိုယ်လည်းပေးရတယ်အကုန်ပေးပြီးဝင်လိုက်တော့ခဏကြတော့လူကြားပြင်ရောက်သွားတယ်သူတို့အာဏာသိမ်းတယ်အဲ့သဘောမျိုးပဲဒီမှာဖြစ်သွားတာဒါနှစ်ပေါင်းများစွာနောက်တစ်ခု2010ခုနှစ်ကမြန်မာနိုင်ငံမှာစာပေစုရတယ်တကုံဆရာတကုံကဘုရောဖရာရခိုင်ကိုဝင်တိုက်စဉ်ကာလမှာမှတ်တမ်းရခဲ့တဲ့စကားဖရာပြပိုက်အဲ့ဒီစကားဖရာပြပိုက်ဒီရခိုင်မှာခက်ကြီးလေးခဲ့ရှိခဲ့အညာဝရီဝေသာလီလေးမြို့မြောက်ဦးအညာဝရီခက်ကရခိုင်နေပြောတဲ့စကားအညာဝရီလေးမြို့ခက်ကရခိုင်နေပြောတဲ့စကားကိုမှတ်တမ်းတင်တော့အားလုံးလိုတဲ့စကားဖြစ်တယ်အညာဝရီခက်ကရခိုင်ပြည်နယ်လုံးပါရုံးဘာသာစကားဒီဝန်ညာစကားအညာဝရီပြီးတော့ဝေသာလီခက်ကရုံးဘာသာစကားဒီဝန်ညာစကားဒါဒီနေ့သမိုင်းမှာရှိနေပါဒီစောကို2010ခုနှစ်ကမြန်မာနိုင်ငံမှာစာပေစုတက်ပြီးအဲ့ဒီတညာဝရီခက်မှာဝေညာလူမျိုးတွေမရှိဘူးဆိုရင်တညာဝရီနိုင်ငံတော်ကြီးမှာရုံးဘာသာစကားဖြစ်ရိုဟင်ဂျာစကားကိုဘုရင်ကယူပြီးတော့ထားခဲ့တယ်ဒါထောက်ထားတယ်ကောင်းပြီဒါနေရာတဲ့စောက်ကနောက်မှပြန်ထုတ်တာကျွန်တော်တို့က1823မတိုင်ခင်ကအထောက်ထားတွေကိုလိုချင်ပါလေဆိုတော့1823မတိုင်ခင်ကအထောက်ထားကိုလိုချင်တော့ကျွန်တော်တို့ကပါချာကိုရှာတယ်ပါချာလေးဒီဗမာပြည်ကိုပထမဆုံးနာမည်ပေးခဲ့တယ်ရခိုင်ကိုရဟမ်လို့သူတို့နာမည်ပေးတယ်မွန်ဒေသကိုရာမညလို့နာမည်ပေးတယ်ရာမညဆိုတာပဲပါချာလေးတဲ့နာမည်ရဟမ်ဆိုတဲ့နာမည်ပါချာလေးတဲ့နာမည်ဆိုတော့ဒါပေမဲ့ပါချာသမိုင်းကိုယူပြတော့ရောင်ကြီးတာဘာနည်းလဲဆိုတော့ဒီကမွတ်စလင်ချင်းကြီးကမှတ်တမ်းတင်တာကလာကြီးတယ်အဲ့တော့ကျွန်တော်တို့ကပါချာသမိုင်းကိုဖျောက်လိုက်ရတယ်ဆိုလေးတာပြီးတော့ခဏထားအောင်သူတို့ဖေအင်္ဂလိပ်ပြောမှရုံးတယ်ဆိုတော့အင်္ဂလိပ်စာကိုလိုက်ချတယ်အဲ့ဒီအခါမှာအင်္ဂလိပ်စာက Each of the research ဒေါက်တာဖရန်စစ်ဘူချာနာမှတ်တမ်းတင်တာ1999ခုနှစ်မှာတွေ့ဒါစောင်းရဲ့အဖုံးမှာအဲ့စောင်းအဖုံးမှာကျွန်တော်မှတ်တမ်းတင်တဲ့ခုနှစ်ကဒီစာမျက်နှာမှာပါတယ်ကျွန်တော်ဒီနေရာမှာညားလေးနဲ့ကြည့်ကြမယ်အောက်ဆုံးမှာဒီနေရာလေးမှာအရင်အောင်ရောက်တော့တော့မလုပ်ဘူးဒီစားဖို့ရအယူပေးခဲ့တယ်တော့ပြည့်ထုတ်ပြီဒီကျွန်တော်များတော့လည်းနေရာမှာခုနှစ်ပါစောင်းတော့ခုနှစ်ဒီ1999ခုနှစ်အဲ့ဒီစောင်းကိုထုတ်ပြီးတော့နောက်2024နှစ်ကြာမှအင်္ဂလိပ်ကဗမာပြည်ကိုသိမ်းတာရခိုင်ကိုသိမ်းတာဒီ1993စောင်းရဲ့စာမျက်နှာ327ကျွန်တော်ကများထောက်ပြမယ်အပိုင်းဒီပိုက်ကိုကြည့် the second dialect is spoken by me okay ဒီပိုက်ဟောပါ the first that spoken by the Mohammedan ဒီခိုင်ပြည်နယ်မှာချစ်တော်ဘာသာစကားများကိုကျွန်တော်မှတ်တမ်းတင်အဲ့ဒီမှတ်တမ်းတင်တဲ့အချိန်မှာပထမဆုံးတွေ့ရတဲ့ဘာသာစကားတစ်မျိုးက Mohammedan လို့ခေါ်တဲ့အစ္စလာမ်ဘာသာဝင်တွေပြောသောဘာသာစကားဖြစ်တယ်who have been long settled in Arakan အဲ့ဒီ Mohammedan ဆိုတဲ့ပုဂ္ဂိုလ်တွေကအာရကန်ဒေသမှာရှစ်နှစ်ပေါင်းပုံဝေးနေကြတဲ့နေခဲ့တယ်သူတင်တာနော် and they got themselves သူတို့ခေါ်တာကရိုဟင်ဂျာသူတို့ကိုရိုဟင်ဂျာလို့ခေါ်တာရိုဟင်ဂျာဆိုတဲ့နာမည်ကိုပြတော့အဲ့ဒါရိုဟင်ဂျာဆိုတာငါတို့ရခိုင်ကိုခေါ်တာရှေ့ကခံရင်းလို့မရဘူး
ရိုဟင်ဂျာမရှိဘူးလို့ခံနေရတယ်ဒီစောက်ကိုပြလိုက်တော့ခံနေလို့မရတဲ့အတွက်ဒီမှာရိုဟင်ဂျာရှိတယ်လို့ပြောတော့ငါတို့ရခိုင်ရိုဟင်ဂျာလို့ခေါ်တာတဲ့ကောင်းပြီဒါဆိုရင်ခင်ဗျားကသုံးတော့ပြောသလိုမဟာမီတင်လားခင်ဗျားမွတ်စလင်လားခင်ဗျားတို့ကဒီမှာမှတ်တမ်းတင်တာဘာပြောလဲမွတ်စလင်လို့မှတ်တမ်းတင်ထားတယ်ခင်ဗျားတို့ကမွတ်စလင်ဘာသာဝင်ကပြောတော့စကားကိုချစ်ချစ်လေးနေသူရှိမှာဘာပြောတယ်လဲဆိုတော့မဟုတ်ဘူးတဲ့ကျွန်တော်ပြောတာကရိုဟင်ဂျာစကားဆိုတာကျွန်တော်တို့ရခိုင်စကားကိုခေါ်တာအဲ့တော့ကျွန်တော်ကဒီမှာစာမျက်နှာနောက်တစ်ခုကိုလာပြတယ်အခုကျွန်တော်လာပြရတဲ့စာမျက်နှာအဲ့ဒီမှာရိုဟင်ဂျာဘာသာစကားကိုမှတ်တမ်းတင်ထားတယ်သူကရိုဟင်ဂျာလိုမှတ်တမ်းတင်တယ်ဘန်ဂေါလိုမှတ်တမ်းတင်တယ်ရခိုင်လိုမှတ်တမ်းတင်တယ်ဘာသာစကားအလုံး90ပါရိုဟင်ဂျာဘာသာစကားနဲ့နေကိုဘာလို့ခေါ်တယ်လာကိုဆန်းလို့ခေါ်တယ်အဲ့မှာအလုံး90ပါတယ်ဒီမှာဒီမဲ့စာမျက်နှာလေးဆိုတော့ကျွန်တော်ပြောတယ်ကောင်းပြီရိုဟင်ဂျာစကားရခိုင်စကားဆိုရင်ခင်ဗျားတို့ရခိုင်စကားမှာနေကိုဘယ်လိုခေါ်တယ်စောင့်ကြည့်ပြီးတော့မပြောနိုင်တော့သူတို့ပုံဝင်ကြဆရာတွေကိုပြတယ်အားလုံးကိုစနေချတယ်ဒါပေမဲ့ခံရင်းတဲ့လူတွေမှာတော့ထောက်ထားမှာမလို့ကဘာကြီးမှာခံရင်းပြီဆိုရင်ဘာထောက်ထားမှာမလို့သူညင်းနေတာဒါပေမဲ့ဒီလိုသမိုင်းတွေကိုမှတ်တမ်းပြီးတော့ပြပြီးတဲ့အချိန်မှာကျွန်တော်တို့ကဒီကောင်လေးရုပ်လာတဲ့အတွက်ခံရင်းမယ်ဆိုတာသိတယ်ပြီးတော့ကဘာမှာရှိတဲ့ကုလသမဂ္ဂUN တို့ US တို့ EU တို့ OIC တို့အဲ့ဒီ EU ထဲမှာမှ France ရှိမယ်ပြင်သစ်ရှိမယ်အင်္ဂလန်ရှိမယ်အဲ့ဒီဘုတ်တွေကိုကျွန်တော်ဒီစာအုပ်တွေကိုရအောင်ရေးချပြီးလို့ရှိကိုပို့လိုက်တယ်လူကြီးမျိုးတို့ကျေးဇူးပြုပြီးတော့ဒီစာအုပ်စာမျက်နှာကိုဖတ်ဒါလေးကြည့်ပေးပါကျွန်တော်ဒေါ်ဆန်းစုကြည်စီကိုလည်းတစုံပို့လိုက်အမှားပြီးတဲ့ကတာရေးပါလို့နိုင်ငံရေးကျင်းသားကိုဥဆောင်နေတဲ့ကိုထုံးကြည်တို့တယောက်တစုံစီပြီးလိုက်တယ်လက်ထက်ကြီးရောက်ခင်ဗျားတို့ဇာဖတ်ခင်ဗျားတို့ယောက်ျားပိသားအမှန်တရားကိုချစ်တယ်ဆိုရင်ခင်ဗျားတို့အဲ့စာရွက်စာအုပ်တိုင်းဆုံးဖြတ်ဒီတန်းပြောပြီးလိုက်ဒါကျွန်တော်ကသမိုင်းကိုတိုက်ရုံနဲ့မဟုတ်ဘူးလူတွေမျက်လုံးနဲ့မြင်အောင်အဲ့လိုပြီးဆိုတော့ OIC ရုံးမှာကျွန်တော်ရောက်တော့ကျွန်တော်ပြခင်ဗျားတို့မှားနေတယ်အဲ့လို900စုကရိုဟင်ဂျာတွေရောက်တယ်ဆိုတော့တော်မှားတဲ့သမိုင်းမှာ900စုကမှရောက်တာမဟုတ်ဘူးကျွန်တော်ဆိုတော့ကြောက်စာပြခဲ့မျိုးရိုးစင်ဆက်ချိခဲ့တော်လူများဒီရိုဟင်ဂျာများဖြစ်အဲ့ဒီရိုဟင်ဂျာတွေကတမန်တော်မြတ်ကြီးမပွင့်ကြတော့ကအစ္စလာမ်လိုလက်ခံမလဲအစ္စလာမ်ဘာသာမလို့ပါသေးလားတမန်တော်မြတ်ကြီးက AD 900ဆိုတဲ့600စုကြားမှာပွင့်တယ်ဒါအင်မတန်ဝေးကွာတဲ့ဆော်ဒီအာရေဗျကပွင့်တယ်ကျွန်တော်တို့ရှိကိုသာသနာရောက်လာတာ AD 900စုလောက်မှာရောက်တာအဲ့မတန်လေးကကြောင်းရောက်တော့ရောက်ချင်ရောက်တယ်သမိုင်းမှာကမှတ်တမ်းမတရားသေးဘူး AD 900စုလောက်မှာသင်္ဘောတစ်စီးပြစ်ပြီးတော့ကျွန်တော်တို့ရှိမှာသာသနာစပြီးသာသနာစပြီးတဲ့အတွက်ကျွန်တော်တို့ကအစ္စလာမ်ကိုစလက်ခံတယ်လက်ခံခြင်းနဲ့ပြောလက်ခံတယ်လက်မခံခြင်းပြောလက်မခံခြင်းရှိအောင်ပါဒါမဲ့ဘုရားအများစုကလက်ခံအစ္စလာမ်သာသနာကိုလက်ခံသွားတယ်အဲ့ဒီမှာအစ္စလာမ်သာသနာကိုလက်ခံတော်ရိုဟင်ဂျာများနဲ့အစ္စလာမ်သာသနာကိုလက်မခံတော့တဲ့ခိုင်များဝဲပါဟုတ်စုတကယ်လို့အာရဗ်ဒီမောပြမှာကျွန်တော်တို့ရောက်လာတယ်ဆိုရင်ကျွန်တော်တို့ကအပါဘက်ကိုလိုက်ရင်အာရဗ်စကားပြောရအောင်အမေဘက်ကိုလိုက်ရင်ခိုင်စကားပြောရအောင်တစ်ခုမှတစ်ခုပဲပြောအောင်အခုကရိုဟင်ဂျာစကားကသိရရှိနေတာကရိုဟင်ဂျာရဲ့သမိုင်းတွေဒါကြောင့်ဒီမောပြစကားကိုခဏပြတာပါအဲ့ဒါကသာသနာပြုကျွန်တော်တို့သာသနာစပြုကျွန်တော်တို့အစ္စလာမ်ဖြစ်သွားတယ်ဒါပေမဲ့ဒီရိုဟင်ဂျာတွေဒီအစ္စလာမ်ဖြစ်ခင်တော့ဗုဒ္ဓဘာသာများဖြစ်တယ်ဒါကိုလည်းမမေ့ဘူးဒီနေ့ရိုဟင်ဂျာတွေပြောနေတဲ့ဘာသာစကားဒီပါဠိစကားဖြစ်တယောက်ကိုမင်းပါဠိလို့ပြောကြလားဘာလီခေါ်တယ်လို့နေတာကိုကျွန်တော်တို့ကဘာသာခေါ်တယ်လို့နောက်ပတ်ပြမှာပါဠိလို့ပဲပြောတာပါဠိစကားကျွန်တော်ဓာတ်ရိုက်သိပြမယ်ပါဠိမှာကျွန်ုပ်ခမင်းစားတယ်ဟမ်ဘတ်ဒန်ခါဒန်ဒါစာနဲ့ပြောတာစာစကားလို့အင်္ဂလိပ်စကားမှာ what is this ဘာမှမလိုက်ရင်တော့ဘုရားကိုယ်လေးရော what is that this ဘုန်းကြီးကအဲ့တဲ့ထားတော့ what is that this ဖတ်တယ်
ပါဠိလည်းအဲ့လိုပဲအဟံဗဒ္ဒံခါကြပြီတကယ်မှာအဟံဗတ်ခိုင်းတယ်အဲ့တော့ရိုဟင်ဂျာစကားဒါလွယ်ဒီနေ့ရိုဟင်ဂျာတွေစာတက်သွားရင်ဒီကတော့တော့တော့တာနဲ့ပြန်ကုန်နားတယ်ဒီနေ့ရခိုင်တွေစာတက်မယ်ဗမာတွေစာတက်တော့ဒီကတော့ဘာလို့နားမလဲဘူးမသိဘူးသူစကားမဟုတ်ဘူးဒါကြောင့်ရိုဟင်ဂျာများဒီအာရဗ်ကလာတဲ့မျိုးဆက်မဟုတ်ဘူးဒါကိုလည်းကျွန်တော်တို့ချင်းချင်းလေးလေးသိဖို့ရိုဟင်ဂျာတယောက်ကဆင်းဖို့ပဲလို့ခေါ်တယ်မပြောနဲ့ကျွန်တော်ပါဠိလိုပြောမယ်ဟတ်တီလူဝမနုဿဆိုတာကသဆိုတာဒီဗမာစကားဗမာပါဠိပြမှာဖြစ်နေတာဥပမာပြောတော့တကယ်ပါဠိစကားဗုဒ္ဓံသရဏံဂိရှာမိအဲ့ဒါကဗုဒ္ဓံသရဏံဂိရှာမိနားလည်းသူဆိုပါတယ်နားအတာအားလုံးဒီလူရင်းကစတယ်အဲ့တော့မနုဿဆိုတဲ့တောက်နောက်ကစပြောလိုက်အဲ့ဒါစာလို့ပြောတာစကားလို့မလို့ရှိဒါပါဠိစကားဒီနေ့ပြောနေတဲ့ဘုန်းကြီးစကားအားလုံးကရိုဟင်ဂျာစကားရိုဟင်ဂျာတွေနဲ့ဘုန်းကြီးကြားမှာ gap ဖြစ်သွားတယ်။ဘာကြောင့်လဲဆိုတော့သူတို့စကားကိုဒီရိုဟင်ဂျာကလားတွေပြောနေတဲ့ဘာလားလို့သူခံစားပြီးသိငယ်လို့ဖြတ်လိုက်တယ်။ဒါကလည်းသမိုင်းမှာကျွန်တော်အချိန်ရွေးချင်းနိုင်တယ်။အချိန်ရွေးအတွင်းရဲ့စိတ်ဓာတ်ကိုအတွင်းစိတ်ဓာတ်ကိုမနှောလို့ရိုဟင်ဂျာတွေကမနာဘူး။ပါဠိမှာမရှိဘူးဗမာစကားမှာမရှိဘူးပါဠိစကားအလုံးလိုက်တယ်ဆိုရင်အနည်းဆုံး80ရာခိုင်နှုန်းတူသေးတယ်ဒီနေ့ခက်ပြောင်းသွားလို့ဒါကိုကျွန်တော်တို့ဘောပေါက်ဖို့လိုတယ်ဒါနောက်တော့ဒီစောပါကကျွန်တော်တို့ဒါဆိုရင်ဆရာဦးတင်လူကကျွန်တော်တို့လူရင်းကြတွေကမူလဘုရားလူကြလူမျိုးပဲဖြစ်တယ်ဘာသာလီလူမျိုးမဟုတ်ဘူးလို့ပြောနေတယ်ဆိုရင်ရခိုင်ပြည်နယ်မှာဘာသာလီဆိုတာဘယ်သူခေါ်တယ်လဲဆိုတာအရေးကြီးဟုတ်ပြီနော်ရိုဟင်ဂျာတွေကမွတ်စလင်ဒီရိုဟင်ဂျာဖြစ်သွားပြီဆိုရင်ဘာသာလီမရှိဘူးဘာသာလီမရှိရင်တမိုင်းဘာသာလို့ဘာလို့ရေးလဲရှိပါတယ်ဒီစောင်းကိုကြည့်ပါ1952ခုနှစ်မှာဟင်ရီဒီဘယ်မှာတက်တယ်အဲ့ဒီစောင်းရ1952ခုနှစ်ဆိုတာကအင်္ဂလိပ်ကရခိုင်ကိုအုပ်ချုပ်နေပြီ1926နှစ်အဲ့မှာသူတို့ research လုပ်တွေ့ပြီဘာသာလီစာမျက်နှာ66မှာတွေ့ The native of Arakan from a call their country Yakai. Yakai data ka mula Buddha Muloria. Through yet Nanga Yakai no call. The Hindu of Bengal. Bangali Hindu Digaro. Trivia. Bangali Abudule. Hindu Muslim home. Delay of the Asia Lori. Bangali Lunar. I don't know Hindu Satel. ဒါကျွန်တော်ဒီမှာတရားဝင်ပြောတယ်တင်လိုက်ပါ YouTube မှာ generation ဒါတမန်ဟုတ်ပြီနော် Hindu of Bengal Roswan သူတို့ကို Roswan လို့ခေါ်တယ်အဲ့က The later have settled in great numbers of Argan are dominated by the original in everything Kalayaka သူတို့ကိုဒေသကလူမျိုးတွေကကလားရခိုင်လို့လည်းခေါ်တယ်မွတ်စလင်တွေကိုခေါ်တာမဟုတ်ဘူးဟိန္ဒူတွေကိုခေါ်တာဘင်္ဂလီမျိုးနွယ်တွေကိုခေါ်တာအဲ့တော့ဘင်္ဂလီနဲ့လူတွေကြားလဲခွဲခြားသိဖို့လိုတယ်မောရင်သူတို့မေးလာတယ်မင်းတို့ဟုတ်ပြီကွာမင်းတို့တွေကဝင်ကြပြသွားရေတို့ခမိုင်းမှာတော့တော့ခိုင်မှာဘင်္ဂလီရှိတယ်ဘယ်မှာလဲလို့မေးလာတယ်ဘယ်လိုဖြစ်လဲဟန်ရီဒီဘဲက1952ခုနှစ်မှာ research လုပ်ပြီးတော့သေချာပြောခဲ့တာနော်သူရဲ့ in account of Burma Empire စာမျက်နှာ66ထဲမှာပြောတာဒါကိုမှတ်တမ်းတင်ထားပါမိတ်တူလည်းဒီကဘိုင်သူတွေက print ထုတ်ပြီးတော့ယူထားပါအဲ့ဒီမှာစက်ဖတ်ပြပါတယ် The Mongol know this country by the name of Raham Mongol တွေကဒီတိုင်းပြည်ကို Raham လို့နားလိုက်တယ်The Mohammedan Islam who had been long settled in the country. Time ma chip only the Nigria, Nigeria, Islam called themselves Rohingya. Through Rohingya call it or native to Arab.
အဲ့ရိုဟင်ဂျာရဲ့အနဲ့အတိတ်တွေကရခိုင်ဒေသရဲ့မူလဘူဒ indigenous လူမျိုးဖြစ်ပါတယ်အမှန်တမ်းတော့ကောင်းပြီဒါဆိုရခိုင်နေရဒီနေ့ကျွန်တော်တို့ပြောနေတဲ့ရခိုင်နေရဘာရလာတာလဲမသိဘူးဆက်ဖတ်ပြမယ်The term Maoလို့ခေါ်တဲ့ရခိုင်နေရ is never used by the native of Aga သူတို့ဘယ်တုန်းကမှကျွန်တော်တို့ကရခိုင်ရဲ့ဇာတိလူမျိုးလို့ပြောခဲ့တယ်မှတ်တမ်းတင်ရတာမရှိဘူးကုန်တဲ့နှစ်ပေါင်း150ကအင်္ဂလိပ် research ဆွေးနွေးရလို့တဲ့အခါမှာသူတို့ဝင်လာခဲ့တယ်ဒီနေ့သူတို့ကအဲ့ဒီမျိုးကိုပိုင်တဲ့အခင်းတွေလုပ်ရှိတယ်ကျွန်တော်တို့ကမရမှာလာလို့ဘောလို့ယူလာအဖြစ်လို့လေကျွန်တော်တို့မှာသမိုင်းဝိသတ်တွေပညာတွေစာပေတွေပြတ်သွားတယ်အင်အားတွေမထူထောင်နိုင်ခဲ့တဲ့အတွက်စီလုံးညီညွတ်မှုအားနည်းခဲ့တဲ့အတွက်ဒီလိုဖြစ်သွားတယ်ကျွန်တော်တို့တွေကပြောတော့စီလုံးမှာညီညွတ်ပါအဲ့ဒါဆိုရင်ကျွန်တော်သမိုင်းပြတ်ပေါ်လာမယ်ဒါကျွန်တော်တို့ကမြေပေါ်မတရားယူနေတာမဟုတ်သူတို့ကမတရားယူတာကျွန်တော်တို့နေတဲ့မြေမှာကျွန်တော်တို့ကအစ္စလာမ်ဘာသာရဲ့ထုံးစံအရာဒီမိုကရေစီကိုခဏထားလိုက်အောင်ခုမှပေါ်လာအစ္စလာမ်ဘာသာရဲ့ထုံးစံအရာလူမျိုးဆွဲလို့မရဘူးဇာတိဆွဲလို့မရဘူးမြေရအတူတူပဲဒါကြောင့်အစ္စလာမ်ဘာသာကိုအနောက်နိုင်ငံလူတွေက empire of faith လို့ပြောတယ်ယုံကြည်မှု empire အစ္စလာမ်လို့ပြောလိုက်ရင်သူကအင်းမှာပုံမှန်ကြီးသွားမယ်ဒီကိုဖြစ်သွားပြီဒီနေ့ဒီမိုကရေစီလို့အုပ်ချုပ်နေတဲ့ဒီဥပဒေကြီးတူရကီကဥဆောင်ခဲ့တဲ့အော်တိုမန်အင်ပါယာကြီးကခိုးရှာတဲ့ဥပဒေအော်တိုမန်အင်ပါယာဘယ်ရရတယ်လဲဆိုတော့ကျွန်တော်တို့ရဟာဇရတ်ဥမာရှိရဟာဇရတ်ဥမာကတမန်တော်မြတ်ကြီးအကွက်ချပေးခဲ့တဲ့ဥပဒေဒီနေ့စမလိုက်ဥပဒေလို့ဖြစ်နေတဲ့လူကြီးချင်းမှုဥပဒေအားလုံးကစကားလာအဲ့ဒီမတိုင်ခင်တော့လူတယောက်မျိုးမျိုးသက်ဖြတ်မှုတွေလည်းဖုံးကားမယ်ဒီနေ့မျိုးမျိုးသက်ဖြတ်လို့မရတော့ဘူးဆိုတာကဒီအစ္စလာမ်ရဲ့ဥပဒေနာမည်ကတော့သူကျင့်သုံးတဲ့လူတွေကဒါဂျပန်နိုင်ငံဥပဒေဒါအမေရိကန်ဥပဒေနိုင်ငံခွဲသွားတာပဲရှိဥပဒေညီများချင်းချုပ်ရမယ်ဒါလည်းသဘောပေါက်ဖို့ဆိုတော့ဥပဒေလို့ခိုင်မာပေါ်လာတာဒီအစ္စလာမ်ပေါ်လာပြီးတော့ပေါ်လာတာဥပဒေမဲ့နေတဲ့လူတွေကိုဥပဒေနဲ့ကြိုက်တဲ့ပြည်ချင်းလာပြီးအစ္စလာမ်ကနားလည်တယ်ဒီနေ့ကျွန်တော်ပဲစာရေးတာမင်းတို့ကိုလူမျိုးတို့တက်ပြတ်နေတယ်လို့စာပြီးဆွဆွဲတာကျွန်တော်အဲ့တော့ဒီကလားလေးတွေတော့ကိုရဝါပြီးတော့လမ်းမရဆွဆွဲတာလို့ဒီလိုမဆိုင်ဘူးသူတို့ကအင်အားကြီးနိုင်ငံတော်ပိုင်ဆိုင်တဲ့ဒေါ်လာတွေအများကြီးပိုင်တဲ့ရှင်းတွေအများကြီးငားထားတယ်ဒါပေမဲ့အခုဒေါ်ဆန်းစုကြည်သွားတော့မမေးခံရခင်ဗျားတို့နိုင်ငံကဂျီနိုဆိုက်ကျူးလို့နာဟုတ်ရလားလို့မေးတာမစင်းတော့ဝုန်းနဲ့ကြည့်ရတော့ဘာလို့ခံရအဲ့လိုမေးတဲ့အဆင့်ကိုရောက်လာတာဟိုကအကြီးကြီးကွာတဲ့လူတွေဦးသိန်းစိန်ဦးတော်မှာသွားတယ်ပြန်ပြေးရအားကြောင့်ဒီကိစ္စကမေးသူတို့ထင်တာလမ်းပြကလားလေးဒီကိစ္စကိုကပောက်မတင်နိုင်ဘူးလို့ထင်တယ်အဲ့လမ်းပြကလားမှာကလားရှိဘိုင်လုံးမှာကလားရှိကျွန်တော်တို့ယုံကြည်ထားတဲ့အလားရှိတဲ့ကဘာမှမလုပ်မချက်နိုင်တဲ့ကြောက်လို့မဟုတ်ဘူးအဲ့ဒါကိုကျွန်တော်အီမန်ပြထားပါဒါကြောင့်နံပါတ်1ဂျီနိုဆိုက်ကဘာကြီးကဂျီနိုဆိုက်ဝါ့ချ်ကတည်းကခါပြီးဂျူဝဲဆိုတာဒီကတည်းကခါပြီးသူတို့ကဝတ်နဲ့တည်းကခါပြီးကဘာကြီးမှာမကျင့်သုံးလို့မရကျွန်တော်တို့အဲ့လိုသွားပြီးတော့ပြင်ဆင်ပြီးသွားပြီသမိုင်းကြောက်တယ်သမိုင်းကိုကဘာကျွန်တော်တို့ကထောက်ခံဂရိရှာအောက်တော့မကသွားပြောတဲ့ဘာကိုဆိုတော့သမိုင်းကပြောနေတာဟိုအစီအတင်းမူကြီးကပြောတယ် indigenous လူမျိုးတို့သိတယ်ဒီဟိုဟာဒီကထပ်ပြောတယ်အဲ့လူကြီးတွေကစကားကိုဘယ်လိုဆိုပဲမပြောဘူးသမ္မတအိုဘားမားကအမေရိကန်နိုင်ငံသွားပြောတဲ့အခါမှာရိုဟင်ဂျာကိုလွတ်ပြသွားတာမဟုတ်ဘူးနိုင်ငံကြီးတဲ့နိုင်ငံကခေါင်းဆောင်ပြောတာစကားတစ်လုံးပြောဖို့အတွက်သူ့မှာသေချာကိုလေ့လာပြီးတော့ပြောတာစကားတစ်လုံးအမှန်မခံနိုင်ဘူးအဲ့ဒါကိုလာတာလာတာကိုမနာလိုမှုနဲ့တက်လက်လာပြီးဆိုရွေးထွေးအဲ့ဒီထွေးလိုက်တဲ့ဆိုလို့ရထွေးတဲ့လူရဲ့မျက်နှာကိုပြန်ကြဒါကြောင့်ကျွန်တော်တို့ဘာမှအားနဲ့ရှာမလို့ဘူးကဘာကြီးကအမှန်တရားကိုကြိုက်တဲ့လူတွေအားလုံးကကျွန်တော်တို့မှရှိတယ်။သမိုင်းအရကျွန်တော်တို့ခိုင်ပါတယ်။ဥပဒေအရကျွန်တော်တို့ခိုင်ပါတယ်။
မြန်မာနိုင်ငံမှာဒီမိုကရေစီစနစ်ကိုပြဋ္ဌာန်းတည်သုံးပေးလိုက်ပါလို့ UN က resolution ဘယ်တော့မှမထုတ်ပေးခဲ့ဘူး။ဒါသူနဲ့မဆိုင်ဘူး။ဒါပေမဲ့မြန်မာနိုင်ငံမှာရိုဟင်ဂျာတွေကို